မင်္ဂလာပါရှင်။ Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျမ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျွန်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ10ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ပြည်မနာမြို့မှာမုံမုခိုင်နတ်မတူမြို့မှာအောင်ထွန်းမြင့်လှိုင်ရန်ကုန်မြို့မှာတော်မီဝင်းလှိုင်တီဘောမြို့မှာနန်းဝင်းဝင်းဟိန်မန္တလေးမြို့မှာမောင်တီဟာတောင်ကူမှာဦးကိုနဂတောင်တန်းပိနေကုန်းရွာမှာမောင်ရှူရီမူကျိုင်းတုံမှာမေဒီဝင်းစိန်လွှတ်ရဲ့သီလရှင်အတင်ကိုင်းမှာစစ်စဲခရစ်စီနာခင်ဆန်းဤရန်ကုန်မြောက်တကုံမန္တလေးလံ39ရက်ကွယ်မှာဂါဘီယဲထွန်ညွန့်တင်ချောင်းယိုးမှာစုစုအောင်ထန်းလေးပင်မှာနော်ဖောထူးတို့ပဲဖြစ်ပါတယ်စတမရှိရနေမှာမွေးနေ့ကြရောက်တဲ့ထိုင်းနိုင်ငံမှာတားငယ်စောဂျိုးဆဲတွေတားငယ်လေးယနေ့မှစနောက်နှစ်ပေါင်း112နှစ်တည်းအောင်ကိုယ်စိတ်နှလုံးငြိမ်းချမ်းပျော်ရွှင်စွာကျမ်းမာပါစေကြောင်းလူတော်လူကောင်းလေးတယောက်ဖြစ်ပါစေကြောင်းဖခင်သခင်ကောင်းကြီးအစဉ်တောင်းလုံးချမ်းမြေ့ပါစေကြောင်းအပါအထွန်းကိုကိုနဲ့အမိုးဒေါ်တော်ခုတို့မှနေမွေးနေ့စုမုံကောင်းလေးတောင်းပေးလို့ထားပါတယ်ဒီကနေ့စတင်ပါလားရှိရနေမှာကြက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပင်းနေသူများတောင်းဆိုထားကြသူများအလုံးပေါ်အဖာဖခင်သခင်ရဲ့ကောင်းကြီးတော်များစတဲ့တဘူတူ၍ခံစားရပါစေကြောင်းအရှက်သမားတရားမြန်မာဝိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစောထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်ဒါနီအဲစောတည်ဆိုထားတဲ့မိရင်ရှင်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်就是轮得你查拉得不要也都迷彪玛利亚看别多用几斤的不要的看也路都带啊那一面比萨的是你啊绿美的啊忙个把鸡吐的不言转不也不忘的哭被路的Jamie, when you're the good Jesus, don't they? Get this in with what does it be? Ave Maria, Ave Maria. Go Jesus, if you don't know. Ave Maria, Ave Maria. That's in me, my piano.Ave Maria, Ave Maria
yoshine apiye na wekinde ninjan jibiyin male lu dai twa su taw ne de nwe twide yin gwin de mi e mitta ne na ko bo a mye phay kho de so ye de digaba ji pyan le bo yan twa pya ta ba ma su taw pe du ave maria ave maria go jesu le pye do me do ave maria ave maria da shin mye mye pya mi kin ve chinao mitta mya ne shwe pi do la pya du to a lo twa mi a shin le na su ma ya mya ne pye chun bo wa lu mya u ya no to pu lu ga su ta pe ba ave maria ave maria go jesu ne pye do me do Ave Maria Ave Maria Da shin mye mye pya mi kin ve Oh Ave Maria Ave Maria Go Jesu ne pye do me do Ave Maria Ave Maria Da shin mye mye pya mi kin သမန်ကာလတည်း23ရက်မြောက်တနင်္ဂနွေနေ့ရှမာကုဧဝံဂေလိကျမ်းအခန်းကြီးခုအခန်းငယ်37မှ38တိုင်းထို့နောက်ကိုရောတီတိရာနေမှပြန်လာရာတွင်စီရွန်နယ်နှင့်ဒီကာပိုလိနယ်တို့ကိုဖြတ်တန်း၍ဂါလိလိယပင်လယ်သို့ကြွသွားတော်မူ၏ထိုအခါနားပြီး၍စကားမပြောနိုင်သူတူဦးကိုသူတို့သည်အထံတော်သို့ခေါ်ဆောင်ကြပြီးသူ့အပေါ်၌လက်တော်ကိုကျွန်တော်မူပါမည်အကြောင်းကိုရောအာတောင်းပန်လျှောက်ထားကြ၏ကိုရောစီလည်းသူ့ကိုလူစုဝေးထဲမှတိကျခေါ်ဆောင်ပြီးလည်းမိမိလက်ညှိုးကိုသူ၏နားထဲသို့သွင်းတော်မူ၏တဖန်ကိုရောတီအတွေးထွေးလျက်သူ၏ရှာကိုတို့တော်မူ၏ထို့နောက်ကိုရောတီခေါင်းဝင်သို့မျှော်ကြည့်၍တက်ပြင်းချကတက်ဖက်တာဟုမိန်တော်မူ၏အတိဘေကပွင့်စီဟုသတည်းထိုခဏချင်းတွင်သူ၏နာတို့သည်ပွက်လာပြီးသူ၏ရှာတို့သည်ဆောင်းဝါခြေမှကင်ဝေးကသူသည်ပိတစွာစကားပြောလေ၏ကဝကကိုရောသည်သူတို့အားဤအကြောင်းအရာကိုမိသူမျှမပြောရန်မိမ့်မာထားတော်မူ၏သို့သောကိုရော၏ဤသို့မိမ့်မာထားသည့်နှင့်အမျှသူတို့သည်ပို၍စိတ်အားထက်သန်စွာသတင်းကိုလွှင့်ကြလေ၏သူတို့သည်လည်းအတိုင်းမသိအာအတင်းကြလျက်ကိုရောသည်အလုံးစုံတို့ကိုကောင်းစွာပြုတော်မူ၏ကိုရောတီ၌
နားပင်သောသူတို့ကိုကြားစီ၍ဆွမ်းဝါသောသူကိုစကားပြောနေပြီဟုဆိုကြ၏ဤဒီကယေရှုခရစ်သုသခင်၏မြတ်တော်ဧဝံဂေလိတရားတော်ဖြစ်သည်ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့တာမကာလ23ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး9အခန်းငယ်37မှ39အထိဖြစ်ပါတယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိရှင်မာကုကျမ်းစာမှာယေရှုဖျားရှင်ကနားပင်ပြီးစကားမပြောနိုင်တဲ့သူကိုယောဂါပြောက်ကင်းအောင်သူ့တကိုယ်တော်နဲ့လှုပ်ပေးလိုက်လို့နားလဲကြားနိုင်ပြီ။စကားလဲပြောလာနိုင်ပါတော့တယ်ဒီအခါလူတွေကအံ့ဩကြပြီးကိုတော်သည်အလုံးစုံကိုကောင်းမွန်စွာပြုတော်မူပြီလို့ပြောကြပါတယ်ယေရှုဖျားရှင်ကအားလုံးကိုပြည့်စုံအောင်အကောင်းအတိုင်းဖြစ်အောင်ပြုလုပ်ပေးပါတယ်ကြားပါစေတယ်ဒါဟာဖျားရဲ့ဆန္ဒပါပဲအလုံးစုံကိုကောင်းအောင်ပြုတော်မူပြီဆိုတာကလူရဲ့กายายောวิญญายောအလုံးစုံအကောင်းအတိုင်းဖြစ်စေတာပါယေရှုဖျားရှင်ကဝိညာဉ်ရေးအတွက်ဖဲကဲတင်တာမဟုတ်ဖဲกายายောวิญญายောပါအလုံးစုံကဲတင်တာဖြစ်ပါတယ်နားပင်ပြီးစကားမပြောနိုင်တဲ့သူကိုကုသပေးတဲ့အခါတခြားလူတွေကိုကုသပေးပုံနဲ့မတူပဲ꽈ချနေပါတယ်တခြားလူတွေကိုကုသပေးတော့ကယုံကြည်သလားဆိုတာလောက်မေးပြီးကုသပြောက်ကင်းစေပါတယ်အခုနားလည်းမကြားစကားကလည်းမပြောနိုင်တဲ့လူကိုအဲ့လိုပြောဆိုမေးမြန်းပြီးယုံကြည်လာစေဖို့ဆိုတာမဖြစ်နိုင်လို့အခုလိုလူအုပ်ထဲကနေသူ့ကိုတယောက်ထဲခေါ်ထုတ်လာတယ်ကိုတော့လက်ချောင်းနဲ့သူ့ရဲ့နားထဲကိုတွင်းတယ်ကိုတော့တစ်စွေးနဲ့သူ့ရှားကိုတို့ထိတယ်ဒီလိုအပြုမူတွေအားဖြင့်သူ့ကိုယုံကြည်ခြင်းကြီးလာအောင်ကူညီပေးပါတယ်။ဘာသာသူတို့မယုံကြည်နိုင်ရင်ကုသပြောက်ကင်းပေးဖို့ဆိုတာမဖြစ်နိုင်ပါဘူး။ကြည်ပါလား။နာဇရက်မျိုးကလူတွေကယေရှုဖျားရှင်ကိုမယုံကြည်နိုင်ကြလို့အဲ့ဒီမျိုးမှာတကိုးများစွာမပြခဲ့ဘူးဆိုတာမှတ်မိကြမှာပါ။ယခုခေတ်လူတွေကဖျားရဲ့ကုသနိုင်တဲ့တကိုးကိုမယုံကျင်ကြပါဘူးအခုလိုစေးပညာတွေတိုးတက်လာတဲ့ခေတ်ပညာတွေတက်လာကြတဲ့ခေတ်မှာအဆအဆအရာရာကိုရှင်းပြလာနိုင်ကြတဲ့အခါဖျားရဲ့တကိုးတော်ကြောင့်ကုသပြောက်ကင်းတယ်ဆိုတာလက်မခံကျင်ကြတော့ပါဘူးတင်ဤယုံကြည်ခြင်းသည်တင့်ကိုကယ်တင်လေပြီဆိုတဲ့ယေရှုဖျားရှင်မိန့်တော်မူလေးရှိတဲ့စကားအတိုင်းယခုခေတ်လူတွေကပြောလာကြတာကသင်ဤယုံကြည်ခြင်းကသင်ကိုကယ်တင်တာငါဖျားကကယ်တင်တာမဟုတ်ဘူးလို့ဆိုလာကြပါတယ်သူတို့ကဘယ်လိုဆက်ရှင်းပြကြသလဲဆိုတော့လူတိုင်းရဲ့စိတ်ဝိညာဉ်ထဲမှာခွန်အားတကူရှိပြီးသားတဲ့လူကယုံကြည်နိုင်လွန်းရင်လူစိတ်ဝိညာဉ်ထဲကခွန်အားတကူကလူကိုတကယ်ပဲသူယုံကြည်တဲ့အတိုင်းဖြစ်လာစေတာပါပဲတဲ့တချို့ဆရာဝန်တွေရှင်းပြချက်ကလူဟာဖျားတရားနဲ့စိတ်ကောင်းသွင်းပြီးနေထိုင်ရင်လူကိုယ်ခန္ဓာတဲကမီတာစတင်းဆိုတဲ့အင်ဆိုင်တထွက်လာပြီးလူကိုကြမ်းမာပေါ်ပါစေတယ်စားဝင်အိပ်ပျော်စေတယ်တဲ့ဒါကြောင့်ဖျားကကုပေးတာမဟုတ်ဘူးတဲ့လူတဘာဝကိုခန္ဓာကြီးကသူ့ဟာသူကုပေးလိုက်တာတဲ့ဒါပေမဲ့လူကိုခန္ဓာထဲမှာအဲ့ဒီလူအင်ဆိုင်ထွက်နိုင်အောင်စီစဉ်ဖန်ဆင်းပေးထားတာကဖရာလီသွေးသွန်နာဆွဲနေတဲ့အမျိုးသမီးကယေရှုဖရာရှင်ရဲ့ဝိယုံကိုတိုးထီးပြီးယောဂါပျောက်ကင်းသွားတုန်းကယေရှုဖရာရှင်ကတော့ဘယ်သူဘယ်ဝါမှမသိလိုက်ဘူးလေဒါပေမဲ့ယေရှုဖျားရှင်သိလိုက်တာကသူ့ထံမှတကိုးထွက်သွားတာကို
သိလိုက်တာပါဒါကြောင့်ယခုခေတ်အတက်ပညာတွေကဘယ်လိုပဲရှင်းပြနိုင်ပါစေကုသပျောက်ကင်းစေနိုင်တဲ့တကူကဖရာထံမှထွက်လာရတာပါလူတွေကကိုယ်ကာယရဲ့ကျမ်းမာပြည့်စုံနေတာကိုပဲတတ်မဲ့ကြတယ်ဒီဘာသာကဒီဖရာကယောဂပျောက်ကင်းအောင်လုပ်မပေးနိုင်ရင်တခြားဖရာစီကိုတွားကြမှာပဲနတ်ဒီဘီဒင်ဆရာတွေစီတွားကြမှာပဲပိုက်ဆံဘလောက်ဂုံဂုံပျောက်ချင်ကြတာပါပဲကိုချင်းစာပါတယ်ဗာတီကန်2မှာကုသခြင်းနဲ့ပတ်သက်လို့အသင်းတော်ကဘယ်လိုရှင်းပြထားတယ်လဲဆိုတော့Miracles are external sign of revelation တဲ့ကုသပျောက်ကင်းစေတဲ့ဖရာသခင်ရဲ့တကူကဘာကိုပြနေတယ်လဲဆိုတော့ဖရာဆိုတာတကယ်ရှိတယ်အဲ့ဒီဖရာကငါတို့ကိုချစ်နေတယ်ဂယုဆိုင်တဲ့ဖရာဖြစ်တယ်ဆိုတာပေါ်ပြနေတဲ့အပြင်အပလက္ခဏာပဲဖြစ်ပါတယ်တဲ့တကူတော်အပြင်ကုသပျောက်ကင်းစေတာကတခြားရည်ရွယ်ချက်မရှိဘူးဖះကအဲ့ဒီကုသခြင်းတကူနဲ့သူဟောပြောတဲ့တရားတွေမှန်ကန်ကြောင်းဖះရှိကြောင်းအဲ့ဒီဖះကငါတို့ကိုချစ်နေကြောင်းပြသဖို့အတွက်ကုသခြင်းတကူကိုလှုပ်ပေးတာဖြစ်ပါတယ်။ဒါကြောင့်လူရဲ့ဝိညာဉ်ရေးအတွက်တကူလှုပ်ပေးတာပါ။ကျမ်းစာထဲမှာယေရှုဖះရှင်ထံကုသခြင်းခံယူဖို့လာကြတဲ့လူတွေကိုယေရှုဖះရှင်ကတခါမှမငင်းပယ်ခဲ့ပါဘူး။ကိုယ်ခံထားရတဲ့ယောဂဝိညာဉ်တွေကိုသိခံပြီးခံထားပါဖះကိုပူဇော်လိုက်ပါဆိုပြီးတခါမှမကုသပဲပြန်မလွတ်လိုက်ပါဘူးကုသခြင်းတကူကိုလှုပ်ပေးခဲ့တာပါပဲယေရှုဖះကိုစုံစားတဲ့အနေနဲ့ဖာရိစေဥတွေဘာသာရေးခေါင်းဆောင်တွေကကောင်းငင်ကနမိတ်လက္ခဏာတကူကိုလှုပ်ပြခိုင်းတဲ့အခါယေရှုဖះရှင်ကတကူလှုပ်မပြခဲ့ဘူးငင်းပယ်ခဲ့တယ်သင်ဟာဖျားသခင်ရဲ့သားတော်မှန်နေဆိုရင်လောကကနေပေါ်ကအခုဆင်းခဲ့ပါလို့တကူပြခိုင်းတဲ့အခါယေရှုဖျားရှင်ကတကူမပြခဲ့ပါဘူးငင်းပယ်ခဲ့ပါတယ်ဒါပေမဲ့လူနာတွေကလာရောက်ကုသခံကြတဲ့ခါမှာတော့ကုသခြင်းတကူကိုပြဖို့တခါမှမငင်းပယ်ခဲ့ပါဘူးယေရှုဖျားရှင်ရဲ့တရားတော်ကလူတွေကာယဝိညာဉ်နှစ်ဖျားလွံ့မြောက်စေဖို့ပါပဲရှင်လူကအခန်းကြီး၄ခန်းငယ်၁၈၁၉မှာစင်ရဲသားတို့ကိုဝမ်းမြောက်စရာတည်းဟောပြောဖို့ချုပ်နှောင်ခံရတဲ့သူတွေကိုလွံ့မြောက်စေဖို့သာဝေယဘုရားကယေရှုဘုရားရှင်ကိုဆေလွတ်တော်မူကြောင်းသိရပါတယ်အဲ့လိုလွံ့မြောက်အောင်လုပ်ပေးတဲ့အခါကာယပဲလွံ့မြောက်စေတာမဟုတ်ဘဲဝိညာဉ်ရောပါလွံ့မြောက်စေမှပြည့်စုံမှာပါယနေ့မှာတိုက်တိုက်ဆိုင်ဆိုင်ဗီလန်ကန်ဒီကျမ်းမာရေးမဲတော်ပွဲကိုကျင်းပနေကြပါတယ်။ကာယကျမ်းမာစေခြင်းယင်နံပါတ်၁အရေးကြီးဆုံးကဝိညာဉ်မှာကုသခြင်းခံရဖို့ပါပဲ။အဲ့လိုမဟုတ်ရင်ကာယကကျမ်းမာပြီးဝိညာဉ်ကမရွှင်မလန်းမလွတ်မမြောက်ဖြစ်နေရင်ဘာအကျိုးထိရောက်အောင်မှာလဲ။ဘယ်သူကိုမှလည်းမချစ်နိုင်မုန်းတီးနေတယ်တွေ့တဲ့လူနဲ့ရံဖြစ်မခွန့်လွတ်နိုင်ရံညိုးတွေနဲ့နေဒါဆိုတင့်ကာယကျမ်းမာနေခြင်းကဘာအကျိုးပြုနိုင်သေးပါသလဲနှလုံးစိတ်ဝါမအေးချမ်းပဲကျမ်းမာနေတယ်ဆိုတာမျိုးရှိလို့လားစိတ်ထောင်းတော့ကိုကြည်တာပါပဲဒါကြောင့်ယေရှုဖျားရှင်ကကယ်တင်ရှင်လုပ်တဲ့အခါဟောပြောလမ်းညွှန်ရုံနဲ့မကယောဂပျောက်ကင်းစေပါတယ်ဖះကအလုံးစုံကာယရောဝိညာဉ်ရောကုသပေးခြင်းနေတာပါဒါကြောင့်သူ့ရဲ့တပည့်တော်ကြီးတွေကိုသာသနာပြုဖို့ဆေလွတ်တဲ့အခါသင်တို့သွားကြစဉ်လူနာများပေါ်၌လက်ကိုတင်ကြလျက်ယောဂပျောက်ကင်းစေကြတော်လို့မိမ့်မာတော်မူပါတယ်ဝိညာဉ်ကယေရှုဖះရှင်ကိုချစ်တယ်ယုံကြည်တယ်ဒါကြောင့်သူ့ရဲ့ဂရီတော်တွေကိုမျော်လင့်နေတယ်ဒီလိုလူဟာဝိညာဉ်ရေးကောင်းနေရင်ယောဂဝေဒနာမပြောက်ကင်းဝေဒနာခံစားနေရရင်တောင်းခံထားနိုင်တယ်ဝမ်းမြောက်ဝမ်းသာကိုခံထားနိုင်ပါတယ်ရှင်ပေါ်လူလိုပေါ့ယခုငါသည်တင်တို့အတွက်ဒုက္ခဆင်းရဲခံထမ်းရသောကြောင့်၎င်း
Then the Dio Crito Iku Kana Dwe Kantanya Dojong Legong Nga Wam Yok Ba Yi Colossi Ovarasa Kanyite Kang and Sali Then Ha Yoga with Na Mabiao Ken Yin Dao Shin Bo Lulu Wam Yok Nang Ba Li Me Nasin Du Alung Bo Piat Ken Kong Yi Ming Lam Ya Kanza Jaya Ba Si ပုဂံမင်းကြီးဘနေဒစ်သစ္စတင်ရဲ့ဝိညာဉ်တွေဆူတောင်းမြတ်တာထာဝရသူရင်းဖြစ်တော်မူသောဥပပြာသခင်ကိုရောရှင်၏အစီကံပုဂံမင်းကြီးဘနေဒစ်တွေကိုရောဤလူမျိုးတော်အပေါင်းကတောင်းလျှောက်တော်မူသောဆူတောင်းတန်ကိုနာညောင်းတော်မူပါကိုရောရှင်၌တသရှိသောအစီခံများအားဂရိထားတော်မူသောဆူကျေးဇူးတော်များကိုကိုရောရှင်၏တနာကရုဏာတော်အဖြစ်ပုဂံမင်းကြီးဘနေဒစ်အပေါ်သို့တောင်းလောင်းတော်မူပါ
ခွင့်လွှတ်ခြင်းနှင့်ချစ်ခြင်းမေတ္တာ၏နည်းနည်းဖွဲ့ရမြအားလောကကမ္ဘာပေါ်တွင်စီမံပြတ်သားခဲ့သောယဟန်မင်းကြီးဗေနဒစ်သည်ကိုရောဖျားရှင်နှင့်အတူကောင်းကင်နိုင်ငံတော်တွင်အစင်ထာဝရဆံမြန်းရပါစေ။ကိုရောရှင်၏ဉာဏ်အမျော်မြင်နှင့်ချစ်ခြင်းမေတ္တာတော်၌ကိုရော၏အစီခံယဟန်မင်းကြီးဗေနဒစ်အားအသင်းတော်တရက်လုံးအပေါ်တွင်တင်တော်မူသည့်ဆရာဖြစ်စေတော်မူခဲ့ပေသည်ယဟန်မင်းကြီးဗေနဒစ်သည်ခရစ်တော်၏အမှုတော်အားလောကကမ္ဘာပေါ်တွင်တာဝန်ကျေပြွန်စွာထမ်းဆောင်နိုင်ခဲ့ပါသည်ကိုရောရှင်၏သားတော်ယေရှုခရစ်တော်သည်ယဟန်မင်းကြီးဗေနဒစ်အားထာဝရအသက်တာသို့ကြိုဆိုလက်ခံတော်မူပါကိုရောရှင်၏သူစုတော်တွေယဟန်မြတ်အဖြစ်ခန့်အပ်ထားတော်မူသောယဟန်မင်းကြီးဗေနဒစ်အားကိုယ်တော်ဤကောင်းကင်နိုင်ငံတော်၌အခြားယဟန်တော်များနှင့်အတူအစင်ထာဝရလက်ခံထားတော်မူပါကိုရောရှင်၏အစီကံယဟန်မင်းကြီးဗေနဒစ်အားထာဝရတုခါပျော်ရွှင်ခြင်းစုကိုပေးသနာတော်မူပါကျွန်တော်တို့တွင်ထားတော်မူသောကိုရောရှင်၏တနာကရုဏာတော်အားကိုရောရှင်၏ချစ်ခြင်းမေတ္တာကျေးဇူးတော်အဖြစ်မှတ်ယူလက်ခံတော်မူပါကိုယ်တော်ရှင်၏အစီကံယဟန်မင်းကြီးဗေနဒစ်အားကိုယ်တော်ရှင်၏တနာကရုဏာတော်၌ကျွန်တော်တို့အနံပါသည်လောကမိသားစုအတိုက်အဝန်းတွင်ယဟန်မင်းကြီးဗေနဒစ်သည်ကိုယ်တော်ရှင်၏ငြိမ်းချမ်းခြင်းနှင့်ချစ်ချင်းမေတ္တာစံနမူနာကောင်းဖြစ်ပါသည်ကိုယ်တော်ရှင်၏မွတ်မြတ်သောယဟန်နာများနှင့်အတူအစင်ထာဝရပျော်စံရမည်ဆုကျေးဇူးတော်အားယဟန်မင်းကြီးဗေနဒစ်ရရှိတော်မူပါစေအာမင်အာရှသမားတရားအံဝင်ထဏမြန်မာဘာသာစီစဉ်ရင်နိုင်စင်ထုံးလွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငြိမ်ပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြီးပါပြီဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေစုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ